အားလုံးပဲမင်္ဂလာပါ Click Top Engineer တွေ Open Lecture Series ကနေပြန်လည်ကြိုဆိုပါရစေဆရာကတော့ဆရာသိမ်းမထိုက်ပါဒီနေ့မှာတော့ကိုနေ့ကကြည့်ခဲ့တဲ့ Python programming မှာ error ကိုဘယ်လို handle လုပ်တယ်လဲဆိုတာကိုကြံတဲ့အပိုင်းလေးကိုကြည့်မှာပေါ့ error handling နဲ့ပတ်သက်လို့ကိုနေ့ကကြည့်ခဲ့တာရယ်ဒီနေ့ကြည့်ခဲ့တာရယ်ကြည့်လိုက်ရင်လုံလောက်ပြီအဲ့မှာ error handle လုပ်ရင် error types တွေပေါ့ error names တွေကိုတော့သိနေဖို့လိုတယ်အဲ့ဒါတွေကတော့ဆရာတို့ရဲ့ video တွေမှာဖြည်းဖြည်းချင်းပြန်ပြီးတော့ခေါင်းစဉ်တွေထဲမှာညှက်ညပ်ပြီးတင်သွားမှာဖြစ်လို့ဗီဒီယိုအားလုံးကိုလက်ကြည့်ကြဖို့အားလုံးကိုဖိတ်ခေါ်ပါတယ်အရင်တစ်ပတ်ကပြီးခဲ့တဲ့ဗီဒီယိုကြီးကြည့်ရင်တော့ဒီအခုပေါ်လာတဲ့ playlist မှာကြည့်လို့ရတယ်ဟုတ်နော်အဲ့တော့နေ့သင်ခန်းစာကိုချက်ချင်းပဲစလိုက်အောင်အဲ့တော့အရင်တစ်ပတ်ကပြောခဲ့တဲ့အထက်မှာဒီ Python မှာ error handling လုပ်ချင်ဆရာတို့ကဘာလုပ်ရမလဲဆိုတော့ဒီ main code block main statements ကို try colon ဆိုပြီးတော့အဲ့ဒီအောက်မှာရေးမယ်အဲ့ဒါပြီးတော့ except ဆိုပြီးတော့ကို error name သိရင် error name ထည့်မယ် except error name ဝင်လာခဲ့ရင်ဒီ case ဝင်လာခဲ့ရင် statements 1အုပ်စုကိုလုပ်မယ်အဲ့ဒါဒီ main statement ကိုလုပ်ရင်းနဲ့ဒီ error name တက်လာပြီဆိုရင်ဒီ except error name ကနေ error handle လုပ်ပြီးတော့ statement 1အုပ်စုကိုလုပ်မယ်အကယ်၍ main statement လုပ်ရင်းနဲ့ error name 2 type အမျိုးအစားတက်လာရင်ဒီဒုတိယ except case ကိုဝင်သွားပြီးတော့ statements 2ကိုလုပ်မယ်အဲ့ error တွေပေါ့ case မဝင်ခဲ့ဘူးဆိုလို့ရှိရင် s ဆိုပြီးတော့ statement 3ကိုလုပ်မယ်ပေါ့ဟုတ်နော်အဲ့ပြီးတော့ဆရာတို့ကဘာရှိလဲဆိုလို့ရှိရင်finally ကတော့အဲ့ error case တွေဝင်လဲပဲနောက်ဆုံးမှာတော့ဒီအပိုင်းလေးကိုလုပ်မယ်ပေါ့ error case ဝင်ဒီအပိုင်းကိုလုပ်မယ်ဆိုရင် finally statement နဲ့ finally ဆိုတဲ့ keyword နဲ့ colon နောက်ဆုံးမှာ last statement ကိုရှိတယ်ဒါနော်အဲ့ဒါကိုပြီးခဲ့တဲ့ဘက်ကကြည့်ရတော့ဘယ် TP ပြီလဲဆိုရင် st ပြီးခဲ့ပြီဟုတ်နော်အဲ့တော့အပေါ်ကနှစ်ခု error မဝင်ရင် s case အောက်ကိုရောက်သွားပြီးတော့ statement 3ကိုလုပ်မယ်ဒီနေ့ကကျ error ဝင်ခဲ့ရင်လည်းပဲနောက်ထပ်ပြီးတော့လုပ်ချင်တာတွေရှိရင် finally ရဲ့အောက်မှာရေးတယ်ဟုတ်တယ်နော်အဲ့တော့ code block ကိုပြန်ကြည့်ရင်ဒါ main block အုပ်စုဖြစ်တယ် try ရဲ့အောက်မှာထားမယ် error ဝင်လာရင်လုပ်စီခြင်းတဲ့ဟာတွေကို except error name ဆိုပြီးတော့case ထိုးပြီးတော့ကြတော့ I statement ရေးမယ် error မရှိခဲ့ရင်လုပ်မဲ့ကောင်တွေက s statement 3ဆိုအဲ့အောင်မှာရေးမယ်။ညာနော်အဲ့ဒါပြင် error ရှိမရှိ finally နောက်ဆုံး set run နေတာရှိလို့ရှိရင်ဒီ last statement set အောင်မှာရှိတယ်။ညာနော်အဲ့ဒါကိုကုန်းနဲ့တစ်ခါလေးကြည့်လိုက်ရအောင်။ဒါမနေ့ကပြီးခဲ့တဲ့ဗီဒီယိုတော့ကြည့်ခဲ့တဲ့ example ပဲဖြစ်တယ်။အဲ့ဗီဒီယိုမှာဆရာကခု a ရှိရဆိုပါဆိုဘလို့ဆို a ကို3ပေးထားတယ်။ try မလို့ရအောင်မှာ b equal to a by 1 by a minus 3 a တမိုး3ဖြစ်လာရင်ကိုပဲ3 minus 3ဆိုတော့ကြတော့ပိုင်းကြီး0ဆိုရင် denominator 0ဖြစ်တဲ့အတွက်zero division error တက်မယ်အဲ့ဒါကိုကြိုသိနေတဲ့အတွက် zero division error တက်ရင် handle လုပ်ဖို့ except zero division error ဆိုပြီးအောက်မှာ denominator cannot be 0ဆိုတဲ့ statement ကို print statement ကိုပြခိုင်းတယ်။ဒါတော့တကယ်လို့ a က name မဖွင့်ထားရင် name error တက်လာမယ်အဲ့ဒါဆို variable not defined ကိုသွားမယ်အဲ့ case အဲ့ error မတက်ခဲ့ဘူးဆိုရင် b value ကို print ထုတ်ပေးမယ်အဲ့တော့ခု zero division error ဝင်တဲ့ case ကိုအရင် run ကြည့်အောင်အဲ့ဒါဆိုဒီမှာ a ကို3ပေးလိုက်တယ်3ဆိုတော့3 minus 3ဆိုတော့တရားပေါ့ zero division error တက်တယ်အဲ့တော့ run ကြည့်ရင်ဒီမှာ denominator cannot be 0ဆိုပြီးတော့ error ကို handle လုပ်ပေးတယ် and now you see error ကိုအဲ့လို handle လုပ်တာက error name တာသိနေရင်လွယ်လွယ်လေးနဲ့ဆရာတို့ကရေးလို့ရတယ်ဟုတ်တယ်နော်အဓိက error name တွေကိုသိနေရမှာပေါ့အဲ့ဒါအရင်တော့ဆရာတို့ပြောခဲ့တဲ့အတိုင်းပဲဆရာတို့ channel ကို subscribe လုပ်ပြီးတော့ video တွေကိုဇက်တိုက်ကြည့်နေရင်အဲ့ error name တွေပေါ်လာတဲ့အချိန်မှာစုံအောင်ပေါ့ဖြည်းဖြည်းချင်းနဲ့ cover ဖြစ်သွားမယ်အဲ့ပြီးဒီခါကျ name error လုပ်ကြည့်အောင်ဥပမာဒီ variable ကို x ပြောင်းလိုက်မယ်အဲ့ဒါဆို variable x ဒီရဲ့အပေါ်မှာကြီးညာထားတာမရှိရင်အဲ့ဒါဒီမကြီးညာတဲ့ name ကိုခေါ်သုံးတာဖြစ်တဲ့အတွက်သူက name error တက်ပြီအဲ့ဒါဆိုဒီမှာ name error တက်လာခဲ့ရင်ဒီ case ကိုဝင်သွားပြီပေါ့ except name error ဝင်လာရင်print variable not defined ဆိုပြီး run ခိုင်းမယ်အခုဒီ case ကို run လိုက်တာ ਨੇ ဒီမှာ variable not defined ဆိုတော့အဖြေထွက်လာတယ်ဘာဖြစ်လို့လဲဆိုတော့ except name error case ကိုဝင်သွားလို့ပေါ့အဲ့ဒါပြင်ဆရာတို့ကနောက်တစ်ခုကဘယ် error မှမတက်တဲ့ case ကိုလုပ်ကြည့်အောင်အဲ့ဒါ x ကို5ပေးလိုက်မယ်အဲ့ဒါ error မရှိဘူးဘာလို့လဲ 1/5 နဲ့3ဒီ 1/2 ဆိုတော့ 0.5 ရမယ်အဲ့ဒါ error မဝင်တဲ့အတွက်သူက s statement တွေကိုဝင်သွားပြီးတော့လုပ် so rerun it ဒီမှာ print b s statement s case ကိုဝင်သွားပြီးတော့ print b ဆိုပြီးတော့ 0.5 ရတယ်ဒီသင်ခန်းစာကအဲ့ပြီးခဲ့တဲ့ဗီဒီယိုကကြည့်ရအောင်အခု warm up ပြန်လုပ်ပြီးတော့ဒီ finally case ထိုးခဲ့ပြီးတော့အပေါ်မှာ error တက်တယ်မတက်တယ် finally ဒါကိုလုပ်မယ်
Yeah, no, I will tell you. As you finally, so we last time alone. As who error text case ko saji. As is ko 3 be like error view. Yeah, I'm a TV solution. Put ma run like sorry. Finally, mama tamtalo. Error debi so yin. Is ko 3 be like 3 minus 3 so 1 minus 0 the zero division error did. That's what Namaya zero. By the yo the native ka 0ပိုင်းကြီး0ဖြစ်သွားရင်0 division error တက်တယ်ဒါပေမဲ့အဲ့ဒါကိုပဲ number နဲ့ array လုပ်ပြီးစားလို့ရှိရင် number မှာကျတော့ number တွေကိုပိုင်းကြီး0ဖြစ်ရင်စားရင်သူက infinity ရတယ်အဲ့ဒါဆရာတို့ရဲ့ algebra မှာလိုပဲပေါ့ဒါနော် algebra မှာဆိုလည်းအမှာပေါ့1/0ဒီ infinity ရတယ်ဟုတ်နော်အဲ့ဒါဆိုဆရာတို့ကအခုအဲ့ဒါကိုဆိုတဲ့သဘောကဒီမှာ0 division error ဝင်လာခဲ့လေ finally number နဲ့မရရအောင် infinity လို့တွက်ပြချင်တာပေါ့ဒါနော်အဲ့လိုတွက်ပြချင်ရင်ဘာလုပ်လို့ရလဲဆိုလို့ရှိရင်number array ကိုခေါ်လိုက် number library ကိုခေါ်လိုက်မယ် import number that's np အဲ့ဒါပြီးဒီမှာမစားခင်မှာ x ကို number array ပြောင်းလိုက်မယ်အဲ့ဒါ number.array or x ဒီမှာအကယ်၍ number ကိုမသိသေးတဲ့ဗီဒီယိုကြည့်နေတဲ့သူတွေရှိရင် number စီ Python မှာရှိရဲ့ library packages တွေအများကြီးတခုပဲအဲ့ဒါဒီ number ဒီ numeric Python ပေါ့ဒီ numeric number တွေကို handle လုပ်ဖို့ရတဲ့ Python ကလုပ်ထားတာဆရာတို့ရဲ့ခေါ်နည်းဒီ import number as np number ကို np လို့နောက်မှညွှန်ပြီးခေါ်ခြင်းလို့ဒီတိုင်းရေးထားတာအဲ့တော့ဒီမှာ number ကိုခေါ်ခြင်း number ကိုညွှန်မယ် number array ဆောက်ခြင်းရင် np.array ဆိုတဲ့ method ကိုသုံးမယ်အဲ့ဒါမှ x ကိုပဲ array လုပ်လိုက်ရိုးရိုးဟောပါပေါ့တစ်လုံးတည်းကိုပဲ array လုပ်လိုက်လုပ်ပြီးတော့အဲ့ဒါကိုစောစောက b ကိုဒီမှာရေးရင်စောစော b ရဲ့ statement ကို finally အောက်ကိုထပ်ရွှေ့လိုက်မယ်ဆိုလေတော့ x ကတော့ဆို3ပေါ့3 minus 3 so 1/0 the infinity 1လာရင်0 division error တက်မယ်အဲဆို denominator cannot be 0ဆိုပြီးတော့comment print ထုတ်ပေးမယ်အဲ့ဒါအဲ့လို error ဝင် finally ကလောက်ကိုလောက်ပါအဲ finally block ထဲကိုဝင်လာတာနဲ့အများဆရာ x is equal to number တော့ array of x ပြောင်းထားတယ်အဲ့ဒါပြီးတော့array 3 minus 3ဆိုကြတော့0ပိုင်းကြီး0ဖြစ်လဲ number ရကြ b ကိုစောစောကပြောတဲ့ algebra အတိုင်းပဲ infinity ထုတ်ပေးတယ်အဲဆို let's try to see အဲ့ဒါ b ကို print ထုတ်ပေးလိုက်အဲဒီမှာ run လိုက်လို့ရှိရင်အပေါ်မှာ error တက်တယ်နော် denominator cannot be 0ဘာလို့လို့ x minus 3ဒီ x က3ဖြစ်တဲ့အတွက်3 minus 3ဒီ0ဆိုတော့ 1/0 ဆို0 division error တက်တယ်အဲဆို except 0 division error case ကိုဝင်သွားတယ် denominator cannot be 0ဆိုပြီးတော့0 division case ဝင်တဲ့အတွက်ဒီ statements ကို print ပြတယ်အဲ့ဒါအပြင် finally ပါတဲ့အတွက် error ရှိမရှိ finally ကသူ့ကို number array ပြောင်းပြီးတော့number ရဲ့ numeric လို့ဆောင်ပုံနဲ့ algebra ကိုလုပ်တယ်ဆိုတော့ infinity ထွက်လာမယ်အဲ့မှာ print ပြီးလုပ်ထားတဲ့အတွက် finally case ကိုလည်းဝင်တဲ့အတွက်inf ထွက်လာတယ်ဟုတ်တယ်ဒီမှာ number module ကတော့ number ရဲ့ warning ကတော့ပေးရပါဘူးအဲ့ဒါကတော့ 0 division error ဖြစ်နေတယ်ဆိုတော့ number ရဲ့သိအောင်လို့သူကသူ warning ပေးတာပေါ့ဟုတ်တယ်နော်အဲ့တော့အခုဒီမှာပြန်ပြောရရင် finally keyword ဒီဘယ် case ကိုပဲဝင်မဝင် finally သူလုပ်ချင်တဲ့statements တွေကိုအလိုရေးတာပေါ့အခုဆို error 0 division error case ဝင်လည်းပဲ number လို့ပြောင်းပြီးတော့0 division စားလာရင် infinity ကိုပြလို့ရတယ်မဝင်လဲသူကလုံးမှာပဲเนาะဥပမာပေါ့ x ကို5ပေးလိုက်မယ် under ခေါ်လိုက်ရင်5ပေးလိုက်ရင်1 by 5 minus 3ဆိုတော့ဘယ် error မှမရှိဘူးဘာလို့လဲ5 minus 3 half ဆို1 by 2ဒီ sorry 5 minus 3 က2ဆိုတော့ half ဒီ 0.5 error မဝင်တဲ့အတွက် error မရှိတဲ့အတွက် s case ကိုဝင်သွားမယ်အဲ့မှာ print b ကိုလုပ်တယ်အဲ့ဒီကနေ print b 0.5 ကိုပြတယ် finally မှာလည်းerror ဝင် finally ကလာမှာအဲ့တော့ error case မရှိလည်းပဲ finally တော့ဝင်လာဖြစ်တဲ့အတွက် number ရဲ့ numeric နည်းနဲ့စပြီးတော့ b ကိုပြရင်အဖြေက 0.5 ပဲရတယ်။ဒါကတော့ဒီမှာတော့နားလည်လို့ရအောင်ဒီ example ပေးတာပေါ့။တကယ်လက်တွေ့မှာဆိုလို့ရှိရင်တော့ဒီ finally block အောက်မှာရေးတဲ့ကောင်ဒီ s case ကိုလည်းမဝင်တဲ့ဟာကိုရေးတယ်။ဟုတ်တယ်နော်။ finally ဒီမှတော့ main code ပြီးပြီ error ရှိမရှိဒီ main code မှာဆက်လုပ်ချင်တာ။အဲ့ဒါ error ဝင်လာခဲ့လဲမရရအောင်တစ်ခုခုဆက်လုပ်မယ်ဆိုတော့ဟာမျိုး။ဒါပေမဲ့ error ဝင်သွားလည်းပဲတခြားဟာတွေဆက်လုပ်မယ်ဆိုတော့ဟာမျိုးတွေက finally ရဲ့အောက်မှာထားလို့ရတယ်အဲ့တော့ဒီနေ့သင်ခန်းစာကတော့ဒါပဲပေါ့စောစောကပြောခဲ့တဲ့အတိုင်းပဲဆရာတို့ဒါကိုနိုင်ရင် error handling ကို Python မှာလုပ်လို့ရပြီဒါပေမဲ့တစ်ခုပဲမင်းရဲ့ error type သိရအဲ့ error တွေကအများကြီးပေါ့နော် zero division error name error find not form error တခြားဟာတွေအများကြီးရှိရပေါ့အဲ့ error တွေကတော့ဆရာတို့ရဲ့ video တွေကြည့်ရင်းနဲ့စုံအောင်ဖြည်းဖြည်းချင်းညှပ်ပြီးတော့ထည့်ထားမယ်ဟုတ်တယ်နော်အဲ့တော့ဒါဆိုဒီနေ့နှစ်မချုပ်ခင်မနာခင်မှာနှစ်ချုပ်လိုက်အောင်error handling လုပ်ချင်ရင် try
except as finally ဆိုတဲ့ structure ကိုသုံးမယ်ရေးဖို့ရင်းနေသည့် try colon main statements except error name error 1ရဲ့ name statement 1 error except error 2 colon statement 2တကယ်လို့ error နောက်ထပ်ရှိနေသေးရင် except error name 3 statement 3အဲ့ဒါကိုကို error ရှိသလား except case တွေကိုဖြတ်လို့ရတယ်ဖြတ်ပြီးတော့ကြတော့ error ရှိ level error case မဝင်ခဲ့ရင်လုပ်စီချင်တာကို s colon ဆိုပြီးတော့ statement block တစ်ခုရှိမယ်အဲ့ဒါပြီး error ဝင်မဝင်ဆက်လုပ်ချင်တာရှိရင် finally ဆိုပြီးတော့နောက်ဆုံး statement ရှိမယ်အဲ့ဒါဒီ error handling လုပ်တဲ့ try except as finally structure ဖြစ်တယ်အားလုံးဒါအသုံးဝင်မယ်လို့ဆရာတို့ကယုံကြည်ရဲအားကြောင့်မလို့လေ့ကျင့်ကြည့်ပါအဲ့တော့နောက်ဗီဒီယိုတွေမှာလည်းသင်ခန်းစာကိုမကြခင်တစ်ပတ်ကိုဗီဒီယိုနှစ်ခုနှုံးနဲ့ဆရာတို့ကတင်ပေးမှာမလို့ဆရာတို့ channel ကိုလည်း subscribe လုပ်ပြီးတော့စောင့်ကြည့်ကြဖို့အားလုံးကိုဖိတ်ခေါ်ပါတယ်နောက်တကယ်ချင်းတွေနဲ့လည်း channel ကိုမျှဝေပေးကြပါဦးမင်းတို့ဘက်ကဗီဒီယိုကြည့်ပြီးသေချာလိုက်လို့ရင်ဆရာတို့ဘက်ကသင်တန်းတွေဘာတွေတက်ဆရာမလို့ပဲနဲ့ဒီဗီဒီယိုအဆုံးထိလုပ်ရင်းနဲ့ပဲ Python ကိုတကယ်ပိုင်မနိုင်နိုင်သုံးနိုင်အောင်တွေးခေါ်ပြီးတော့လက်တွေ့ထိသုံးနိုင်အောင်ဆရာတို့ကသင်ပေးမှာဖြစ်တယ်အားကြောင့်မလို့ဆရာတို့ channel ကိုစောင့်ကြည့်ကြပါအားလုံးဖိတ်ခေါ်ပါတယ်အားလုံးပဲဟုတ်ပါ